American dollar တရာတဆယ့်ငါးတန်းယင်းနှစ်မြို့နယ်မီပစွန်မွေးမြူအေခဲတင်ပို့ရောင်းချခြင်းတွေလောက်ကိုင်းမဲ့ပြပကုမ္ပဏီတစ်ခုကိုတနင်္သာရီတိုင်းဒေသကြီးမှာလောက်ကိုင်းခွင့်ပြုလိုက်တယ်လို့မြန်မာနိုင်ငံယင်းနှစ်မြို့နယ်မူကော်မရှင်ကကြေညာထားပါတယ်အလုတ်ကိုင်းခွင့်လန်းတစ်ထောင်ကျော်ဖန်တီးပေးနိုင်မှာဖြစ်ပြီးဇူလိုင်လ10ရက်နေ့က video conferencing နဲ့ပြုလုပ်ခဲ့တဲ့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ရဲ့ကိုမြင့်ဆောင်2020ကျင်းမြောက်အစည်းအဝေးမှာခွင့်ပြုလိုက်တာဖြစ်ပါတယ်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်အစည်းအဝေးကနေအမေရိကန်ဒေါ်လာ 135.144 တန်းနဲ့ကျပ် 94,115.9 တန်းပမာဏရှိတဲ့ဆောင်ရွက်ဆဲလုပ်ငန်း6ခုကမတ်တီငွေရင်းတိုးမြင့်ခြင်းအပါအဝင်ဝင်းမြူရေကဏ္ဍစက်မှုကဏ္ဍရေနံနဲ့တဘာဝဓာတ်ငွေကဏ္ဍအခြားကဏ္ဍတို့ကလုပ်ငန်းအသစ်၈ခုကိုခွင့်ပြုပေးခဲ့ပါတယ်ဒီရင်းနှီးမြှုပ်နှံမှုတွေကနေအလုတ်ကင်ခွင့်လန်းပေါင်း2008နေရာကိုဖန်တီးပေးနိုင်မှာဖြစ်တယ်လို့သိရပါတယ်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်အတွင်းရေးမှူးဦးတန့်စင်လွင်က COVID-19 ကာလအတွင်းနိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေဖိတ်ခေါ်တဲ့နေရာမှာစာပြေးရေးနဲ့မွေးမြူရေးကဏ္ဍကိုလာရောက်ရင်းနှီးမြှုပ်နှံမှုဦးစားပေးဖိတ်ခေါ်တော့မှာဖြစ်ပြီးရင်းနှီးမြှုပ်နှံမှုလာရောက်ဆွေးနွေးမှုတွေအဆိုပြုထားတာတွေရှိနေတယ်လို့ပြောကြားထားပါတယ်2020ပြည့်နှစ်ဇွန်လအကုန်ထိမြန်မာနိုင်ငံမှာစင်ကာပူတရုတ်နဲ့ထိုင်းနိုင်ငံတို့ကအများဆုံးလာရောက်ရင်းနှီးမြှုပ်နှံထားပြီးနိုင်ငံပေါင်း52နိုင်ငံကရင်းနှီးမြှုပ်နှံနဲ့စီးပွားရေးကဏ္ဍ12ခုထဲမှာမှလျှက်စစ်ကဏ္ဍမှာ 26.5 နှစ်ရာဂိုင်းတို့နဲ့အများဆုံးရင်းနှီးမြှုပ်နှံထားပြီးရေနံနဲ့တဘာဝတန်ခွေကဏ္ဍက 26.44 ရာဂိုင်းတို့ကွန်ထရိုးလုပ်မှုကဏ္ဍက 14.28 ရာဂိုင်းတို့နဲ့ရင်းနှီးမြှုပ်နှံမှုတွေအများဆုံးပြုလုပ်ထားတဲ့ကဏ္ဍတွေဖြစ်ရပ်တည်နေပါတယ်ခင်ဗျာ